lộn ra vì thế. Cô mà nhé, bố chứ được xin của anh kế à. ဒီမှာလာတော့မျက်စိလို့ရမယ်။ဒါမှမဟုတ်မြင်းနဲ့ဓာတ်ပုံရိုက်ချက်နဲ့သူဆိုမြင်းနဲ့ဓာတ်ပုံလာရိုက်လို့ရတယ်။ပြီးရင်ဒီဝင်းထဲမှာဆိုရင်လည်းဒီသဘင်းစီးပြီးတော့ဒီတော့တော့ဘာဝအလေးလေးလာပြီးတော့လေ့လာလို့ရမယ်။ဒီဝင်းဟာဆိုရင်ပြန်ကြီးတက်ပြီးတော့လေ။အဲ့ဒီနေ့မှာ96ဒီမှာ offset ကိုလည်းရသပြီးအဲ့တော့နေ့ကင်က backlog ပြောပြမှာရမယ်။အဲ့တော့အားလုံးသက်ခဲ့ပါတယ်။နောက်ပတ်မှာဆက်ကြည့်ပါမယ်။ကျေးဇူး